ေးသံရှင် Irene Sinma မြင့်ရဲ့ချစ်လို့အမြီးရတကူတော် Music Day 11အားဇွန်လ6ရက်နေ့မှာရန်ကုန်မြို့မှာရှိတဲ့ Junction City မှာ Promotion ပွဲပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။အဆိုပါတေးအပန်းမိတ်ဆက်ပွဲနဲ့ပတ်သက်ပြီးတေးသံရှင် Irene Sinma မြင့်မှာအခုလိုပဲပြောပါတယ်။ဟုတ်ကဲ့နှစ်နှစ်နဲ့5လလောက်ကြာပါတယ်။တေးဥဆောင်အနေနဲ့ကတော့မတ်မြက်လေးဥခင်လိုင်းကိုစန်းထော့ပေါ့နော်။ကျန်တာတော့ model တွေပေါ့ title ဆုတွေရထားတဲ့ model တွေပါဟုတ်။အဲဒီကတော့ arrange ကတချင်းမဲ့ဖန်တီးတာပါ။ကျန်တာအားလုံးက director တွေရဲ့စိတ်ဆန္ဒပါပဲရှင်ဟုတ်။ဟုတ်ကဲ့တပုတ်ကတော့ဖြုတ်ပါတယ်။နောက်ဆုံးတပုတ်ကိုဖြုတ်ပြီးတော့ bonus အနေနဲ့ပရိသတ်တွေအများကြီးတောင်းထားတဲ့နှလုံးသားရင်းနှီးဆိုရဲ့ music video ပြန်ပါထားပါတယ်ရှင်ဟုတ်။အဲထွက်တာတော့ June လ1ရက်နေ့ဆိုထွက်ပါပြီရှင်။ဟိုဟာတကယ်တမ်းတော့ promotion လုပ်မှာတော့6ရက်နေ့မှာလုပ်ပါမယ်ရှင်။အဲ Junction City မှာညနေ4နာရီကနေပြီးတော့ည7နာရီလောက်ထိကို arrange ရည်ရွယ်ထားပါတယ်။ဟုတ်ကဲ့ arrange ကအတိအကတချင်းဖြော်ပြမှု season လေးတွေပဲပို့ပြီးတော့ထည့်ထားပါတယ်ရှင်။ပြီးတော့ပရိသတ်ကလည်း arrange ကိုတချင်းဆိုပြတာလေးအများကြီးကြားကျင်မဲ့ဖြစ်တဲ့အတွက်ကြောင့်မလို့ arrange အများကြီးတချင်းဆိုပြဖို့ရည်ရွယ်ထားပါတယ်။တစ်ခွေလုံးက arrange တော့အမှတ်တရရှိပါတယ်ရှင်။အဆိုပါတေးအပန်းမှာ director များအနေနဲ့တရုတ်ဆောင်ခင်လိုက်တရုတ်ဆောင်စန်ထိုဇော်ကိုကို Freddy ဦးစော်သစ်တို့မှရိုက်ကူးပေးထားပြီးတရုတ်ဆောင်မှုအပိုင်းမှာတော့တေးသန့်ရှင် Irene Sinma မြင့်အပါအဝင်တရုတ်ဆောင်ခင်လိုက်စန်တိုကောင်းကောင်းလီယိုပူပူလီယိုနော်နော်အေးမြတ်သူဇင်မင်းစတဲလာဝိဟီထက်အစရှိတဲ့တရုတ်ဆောင်များစွာပုံဖော်ထားတယ်လို့သိရပါဗျ။ချစ်လို့ဗီဒီယို11ထွက်ရှိနိုင်ရန်နှစ်နှစ်ကျော်ခန့်ကြာမြင့်ခဲ့ပြီး2015ခုနှစ်ဒီဇင်ဘာလတွင်အဆိုပါအော်ဒီယိုဂွေထွက်ရှိခဲ့ပြီးတေးသန့်ရှင် Irene Sinma မြင့်အနေနဲ့ရိမ့်လိုက်အမီယာတကိုယ်တော်တေးအပန်လည်းထွက်ရှိခဲ့ဘူးတာဖြစ်တယ်လို့သိရပါဗျ။